这样我干掉点啊。现在大家都那个他们那样还是多不美。可能那个他们那样可能是多不美，可是我们南山这些，可能那个他们是第一啦，是多美，那个不难，看他们那些。哎，你嘛，像我们某一个刚刚工作嘛，第四年。都在为个人来建立个人嘛这样，这样子，我们在这样子看，个人嘛立马，都有给你有，阿弟为何要念那个？这样突然间也一感觉这，哎。
တော့တင်ငန်းတွေကလည်းစာကြုံကြီးနဲ့သူ့တင်ငန်းတွေယုံပြီးပါမယုံကြံပြီးမဲ့တော့ကြီးတယ်ဆက်လက်မကြောက်ဘူးကျွန်တော်ကအနှံ့ရှိနေတာအရင်တော့ဥရောပကောင်းတယ်ဆိုတော့သူ့တင်ငန်းတွေယုံလိုက်ရူရောကံကောင်းပါတယ်ရူရောကြောက်ကြတော့စာကြုံမပါဘူးအဲ့တော့ဝိဓိပဲညာအဲ့ဒါကျမ်းစာရဲ့ပတ်သက်ပြီးနောက်ပြီးတော့ချိန်ထားတဲ့ဒီမှာ9ကြိမ်နာရီခိုင်နေရှိတယ်ကျန်တဲ့အချိန်မှာပါရေးတာလေနာမည်နိုင်ရွယ်နေနေနိုင်ရွယ်ညနေနိုင်ရွယ်စဉ်းနေလျှောက်ကြပါဘာမှမလုပ်ရိုးရိုးလျှောက်တော့နိုင်ရွယ်တော့နေဆုံးထက်တဲ့ပုံကြီးပုံကြီးလျှောက်မပြရဘူးဟောဆိုတော့ညတာမှာတရားကြတာပေါ့လေအောင်ထိုင်ကျက်တော့ညတာမှာနေရတယ်မြေရန်ဒီထိုင်နေလူလူလူပိုးဆိုးတယ်လူလူတွေမမှန်တော့ဘူးနောက်စိတ်ကြောင်တော့ဖြစ်ပုံပေါ့နောက်ဆုံးကဘုရားပဲသွားပြီးတော့ဒီကြံတာလေဘုရားနဲ့တို့ယူတာအမှန်တော့ညတာလူလူပေါ့အဲ့ဒါနဲ့တော့ပြောခမားနဲ့တရားမရဘူး။ဆိုင်ဒီမှာတဲ့တဲ့တဲ့တော့ရှောက်။အဲတရားဉာဏ်ဘူးတက်ရှင်တော့ပြီးပြပါမယ်။ရှင်းနိုင်ရောဟောစကားမပြောနဲ့တရားစကားရှင်း။အဲ့ဒါဉာဏ်ဘူးတက်။စကားပြောပြီးဆိုရင်စကားပြောတဲ့သူ့ရဲ့ဆံမာလေးရဲ့ဉာဏ်အားတွေကိုတော့ပြန်ပြီးဖဲ့ပြရတယ်။အဲ့တော့ကျောင်းဆံမာလေးဉာဏ်အားကိုအပေါ်မလုံးရအောင်။အဲ့ဒါစကားပြောတယ်အကြည့်မလေးပြောရမယ်ဆိုရင်လေဒါလူတို့ရဲ့တို့ရှင်တူတူလေးပဲပြောကိုယ့်ရဲ့အတိအဉာဏ်အဘွားအလုံးကိုတရားထဲမှာရှင်းလို့တယ်ထည့်လို့ရတယ်အမှန်ကတော့ဘယ်လိုကစားရှင်းအောင်ပေါ်လို့တော့အရေးကြီးတဲ့အကြောင်းလေးပါလို့ဒါတရားတို့ရင်အဓိကရုပ်ယူစားပြောပုံတွေပြီးတော့ဟောမှာကတော့တန်ရုပ်ပါပြီးတော့ဇေဝဓမ္မတို့ဒါတို့ဇေဝဓမ္မအဲ့လိုကိုပြီးတော့ဟောဒီဝါရကမြင်းကြီးမှာတက်ကြည့်ဖို့တော့မြင်းကြီးနဲ့တန်းသာပဲဝေါ900ကျော်လို့တာသာပြီးကြရတာကြတယ်။အောင်းစံပြီးကြတယ်။အဲ့လိုကြောက်ရောက်လာတော့ဘယ်လိုတိုင်ခန်းတွေကိုသတိလုံးနဲ့မသိနဲ့။တချို့ကတက်မြင်အောင်တချို့ကသုံးဖို့ခြင်းမှာ။ဘယ်လိုလဲအဲ့လိုလာနေလို့ရ။တက်ကြည့်ဖို့တော့မြင်းကြီးကတရားဖို့လို့ဒီမှာရှိဘူး။တရားစကားနဲ့ပုံမှန်လည်းရှိဘူး။သူကညာလိုက်တော့ဟောပြရတရားနိုင်တယ်သူ့ဟောသူချင်းပြတယ်မဟုတ်မဟုတ်ဘုရားရတယ်တရားစကားခွင့်နေတော့ဘုရားရှာဘူးဘုသူကလည်းတော့အာမပြီးအိရန်နိုင်တာအိရန်နာကလားသူကဟိုမှာနှမျောတာနေဟိုဝိဇ္ဇာကလည်းနားတော့သူကသံဃာတယောက်ရှိတယ်ခက်ခဲပါအဲ့လိုနေတဲ့အချိန်မှာပဲယန္တပြုစုကဘုရားရှင်ကိုလာရောက်တယ်မြတ်စွာဘုရားပြီးတော့လို့ဤကုန်းတို့ကိုအာသာနာပြီးကြောက်နေပါလေမြတ်စွာဘုရားနာပြီးတော့ခွင့်ကြောင်းပါလေအဲ့တော့ရဟန်းရှင်ကအေးရင်ကလေးကိုကြောက်နေဆိုရင်ဒီတိုင်းကိုကြောက်နေတဲ့တိတ်တော့တောင်းတော်ကြီးပါဠိပို့ရတာကိုရှင်းဖို့ဒီမှာကြောက်ကြတာဒါနဲ့စိတ္တရိပို့တော်ဘာလို့ရှင်းဖို့အဲ့တော့စိတ္တရိပို့တော်ကမေးတယ်ငါရှင်လို့တဲ့တင်းတို့ရတ္တဘသောအာသနာပြုမယ်ဆိုတော့အဲ့ဒီရတ္တဘမှာအကျိုးပေါ်ပညာရှိတဲ့ဗာမဏ္ဍပုဂ္ဂိုလ်ရဲ့အများကြီးရှိတယ်။သူတို့ကမင်းတို့ကိုမေးဖို့နဲ့မေးရနေတယ်။မင်းတို့ဘုသူရဲ့တတိယကဗုဒ္ဓဂေါတမရဲ့တတိယဘုရားရှင်ရဲ့တတိယအဗုဒ္ဓဂေါတမဘုရားရှင်ရဲ့တတိယဆိုရင်မင်းတို့ရဲ့ဗုဒ္ဓကမင်းတို့ကိုဘယ်လိုအဆုံးမပေးလဲ။အဓိကအားဖြင့်ဘာအဆုံးမလဲလို့မေးရင်မင်းတို့ရှင်းပြတာလား။ဉာဏ်ဉာဏ်ရှိတယ်ဘူး။ကိုယ်လည်းရည်ရည်ရုပ်ရောအားလုံးကိုနိုင်ငံတော်ရောက်သွားလို့ဘေးတော်ပညာရှိတဲ့ပုဂ္ဂိုလ်အားလုံးလည်းဘုရားရှိတယ်ရတယ်။တို့ရဲ့ဘုရားကအဓိကအားဖြင့်ပါဆုံးမှလည်းအဓိကချက်ပဲ။အဲ့တော့ဒီလိုဘုရားရောက်ပါဦးညာ။မင်းအရှင်ဘုရားကိုကြည်ပေးပါ။ကြည်ပေးမယ်တဲ့။တင်းတို့အဲ့ဒါလေးတက်စေခြင်းပြည့်စေခြင်းကိုဘုရားရှင်ကအားနဲ့တွက်လိုက်တာ။ဘယ်လိုဖတ်တော့လဲ။ဘုရားရဲ့ဝါဒတဏှာပေတဲ့ရေဝါဒရှိမှာပါဟုတ်ပါလားတဏှာပေတဲ့ရေဝါဒညတော်ကြာတဏှာကိုပယ်တတ်စီဘာကြောင့်ပယ်တတ်စီလဲလို့ပေါ်လာတယ်ဝါဆက်ပြီးအဲ့လိုနေတော့ကြည်ပြီးလို့ချင်းအဲ့လိုပေါ်ရှိတဲ့ပုဂ္ဂိုလ်တွေကအလားနဲ့ရမှာမဟုတ်ဘူးတဲ့ဒီချက်နည်းနည်းလေးဒီမှာဆက်ပြီးလေတဲ့ဉာဏ်ဉာဏ်ကိုယ်တော်မြတ်ကြီးက
တဏ္ဍာပေတိဝါဒသုံးမဟုတ်ပါဘီဘယ်တရားပေါ်မှာတက်မဲ့ဆွဲတဲ့တဏ္ဍာကိုပယ်တတ်ဖို့ဟောတယ်အဲ့လိုဆိုတော့ပြီးကြတယ်တဲ့လို့ရှင်းနိုင်ရင်ရှင်းနိုင်မဟုတ်ပြန်အဲ့ဒါရိုက်ဖို့အဲ့ဆိုင်ဖို့ဒါဆက်ပြီးတော့ရှင်းပြပါတယ်ဒီလိုမျိုးပြရားတယ်ခန္ဓာ၅ပါးပေါ်မှာတက်မဲ့တဏ္ဍာကိုပယ်တတ်ဖို့ဟောတယ်အဲ့လိုပါလေခန္ဓာ၅ပါးပေါ်မှာအဲ့ဒါကိုရှင်းတာခန္ဓာ၅ပါးတဘောဘူးဘုရားပြောမှာဆိုရင်တဝလကဖြတ်ဟောတဲ့တဘောပဲတရားတော်ရဲ့ဒီလိုပြီးစေရင်ဖြတ်ဟောပြီခန္ဓာဆိုတာမှာတော့ဉာဏ်ပါလို့အပေါင်းစုဉာဏ်ပါလို့ပါလေအပေါင်းစုခန္ဓာလို့ပေါ့တဲ့တေးလည်းညောတယ်လည်းဆိုတော့အတူပဲခန္ဓာဘုရားရှင်ဘုရားမြတ်ကြီးက
ဘယ်လိုအကျိုးဖြစ်နေလို့ဘူးတဲ့ခန္ဓာ၅ပါးမှာတက်မတက်တာကိုပဲလက်ခံတာလေအဲ့ဒီမှာဆက်ပြီးအဲ့တော့အကျေကတော့ခန္ဓာ၅ပါးကိုတက်မတက်စိတ်နဲ့တေးရင်ရောက်ပြီဆိုရင်ခန္ဓာ၅ပါးပြည့်စုံရင်ရောက်ပြီဆိုရင်ဒုက္ခဒုတိယဝဒုက္ခဒုက္ခတဏ္ဍာရီဆိုရင်ဘူးဆိုရင်ဘုံယုတ်ဒီမှာတရားရည်အဲ့ဒါခန္ဓာမှာတက်မလို့အဲ့ဆိုးဆိုးကိုမြင်လို့ခန္ဓာမှာတက်မတက်တာကိုဆိုးဆိုးကြီးတွေအပေးပါခင်ဗျာအဲ့ဒီဒီခန္ဓာ၅ပါးကိုမတက်ပဲဘူးမဆွေးနွေးဘူးဆိုလို့ရှိရင်ဒီခန္ဓာ၅ပါးပြည့်စုံရင်ကြောင့်ပြည့်ရင်ရောက်ရင်ဆိုးရင်ဘုံဘုံယုတ်ရင်ရှိဘူးအေးဒီကလာတဲ့ဒီနေရာကိုရင်ဆိုင်ရေးတော့အဲ့ဒီအကျိုးရရတဲ့မျိုးကညီကိုရောမြန်ကြီးပါဒီဌာနမှာတက်မတက်တာကိုစိုးရိမ်ရပြောပါခိုင်းတာအဲ့လိုလိုပြောတတ်နေတာကတရားအထုတ်ရတဲ့အဓိကရွေးချက်ကတဏှာပဲတတ်ဖို့ကံလို့နေတာလေပါပဲတတ်ဖို့တဏှာပဲတတ်ဖို့ပါအစိုးအဲ့ဒီအဓိကအဆက်ကိုမေ့နေတာတရားစကားဝန်ကြီးဆိုရင်စေရန်ကြကောင်းကောင်းစားတဲ့နေရာမှာတွားနေတော့ပါရောဒီလိုချင်းပြောင်းတော့ဒီလိုချင်းအဲ့ဒီတာပဲတခုကိုအဲ့ဒီတိုင်းရှိရင်ဘယ်ချမ်းသာတော့မှာလို့တတိယနဲ့ဆော့သွားဒီတဏ္ဍာလောဘကဆိုးယိုးတုံယိုးပြီးအဲ့ဒါမျိုးတုံယိုးပြီးအဲဒီမှာတဘုံကြီးမှုပြအောင်ဇာတော်ကနေတဘုံကြီးပေါ်ပါတဏှာနဲ့ပတ်သက်ဖို့ပြရတယ်အဲ့တဏှာရဲ့ဆိုးရွားကတက်ရှိဖို့ဖြစ်စီတက်မဲ့ဖို့ဖြစ်စီဆွဲလန်းတဲ့တက်မဲ့တဲ့လောဘနဲ့ပြေးရင်ပြိတ္တာဘုံဆွဲစားဒီတဲ့လောဘနဲ့ညာတယ်ဆိုရင်တဘာလောဘကြီးအမှန်ကြီးဆိုင်ဒီကဲဒီလောဘနဲ့ညာလာမယ်ဆိုရင်ကမ္ဘာလောဘကြီးပြီးမိလောင်ပြီးတော့ပြက်စီးသွားသူရောကြီးမိဆက်တဲ့ကမ္ဘာဆိုတာကြားဦးရမလားကျွန်တော်ပါကမ္ဘာမိလောင်ပြက်စီးတယ်အဲ့ဒီမိကိုဘယ်သူမှလာဆိုရမဟုတ်ဘူးတရားမသိတဲ့လူဘုဘွေတဏ္ဍာကထွက်လာတဲ့လောဘမိရတာကမ္ဘာဆိုရတယ်ကမ္ဘာချက်ကြီးလောင်ပြီဆိုရင်ဟောကြီးကြီးအောင်ချက်ကိုကိုအဲ့ဒီလိုနဲ့ပုံနဲ့အဲ့ဒီချက်ပဲလည်းလောင်ဆိုင်ရပါလေလူကပြောကြတယ်ပုံပါဓမ္မဘုံ20ရက်ကပါရမီဆန်ဓမ္မဘုံသုံးဘုံတာဖြစ်ပါသွားပြီ။တန်ရောမှာပေါင်းယူနေကြည့်လိုက်။အဲကြောင့်တန်ရောရဲ့ရှိကဒီရောဘကိုဆောင်းထားဖို့ဟောတာပေတတ်ဖို့ဟောတာ။ပေတတ်ဖို့ပါ။ပေတတ်ရပါလား။ပြီးတော့ဒီရောဟာကပြည့်တယ်လို့တဏ္ဍာကဒီရောလို့ပဲအဝိဇ္ဇာနဲ့ပေါင်းဘုရားပေါ့ဘုရားပါတတိယနဲ့ပေါင်းတာအဝိညာဉ်စားတဲ့အောင်နဲ့ရောက်နေတယ်တဘုံတော်ကိုလည်းရတယ်ဘုံတော်ကကလေးလေးရဲ့ပေါ့နာမတိကြီးရောပြည်နှောင်းဆောက်တာမိုးလေးတွေကဒီကလေးလေးရဲ့ရုပ်ကြီးကိုတတ်သိလေးပါအောင်းစရာပေါ့ကသူကအရှင်ဘောကရင့်ရင့်ဆက်ဆက်သားနဲ့ပေါ့ပြီးတော့တက်သူ့ရဲ့နှာခေါင်းလေးလေးထိုင်တယ်ဟိုဒီဘောင်းနှာခေါင်းပါအပြည့်ကြီးပါသူ့ရဲ့ပတ်သက်ကြီးလေးလေးထိုင်တဲ့ဒီဘောင်းနဲ့ခဏလေးပါလာတော့တက်ဖို့ပြမဆက်ပြီးပြန်အတူတူကူးလာတယ်နောက်ဘုံစံကျတဲ့ဒီသူ့ရင်ဘက်တွေလည်းပဲမော့ထားအောင်ရပါတယ်သူ့ရဲ့ချောင်းကြီးအပြည့်ကြားရည်လိုနေအဲ့ဒါနဲ့မွေးလာတယ်ဆိုလိုတာကတော့သူဘောဘောအတ္တနာလေးအဲ့ဒီကတ္တနာလေးဒီကြောက်ွက်ခွေရနှကမ်းပြည့်ပြီးဟောဒီနှကောင်းပြည့်ပြီးဘာဒီဘာကြီးတို့ကြီးထိုင်ခံရသူစိုးရပြီးတော့တဏှာနဲ့ယူလာတဲ့ဒီဘဝကြီးပါဘုရားနာဘောဤသာဒီလိုအဖြစ်ဆိုးကြီးကိုစွဲယူလာခဲ့လို့ရှင်ဒီဘဝမှာဒီလိုအဖြစ်ဆိုးကြီးပါလာမယ်ဆိုတာဒီတဏှာမှာမတည်ဘူးလားဆိုတော့အရင်မတည်ဘူးတဏှာလောကစွဲလန်းဖို့ပဲလုပ်တဲ့ပြည့်ရဲ့တက်မဲ့ဖို့ပဲပြည့်ရဲ့ဒီလိုစွဲလန်းရင်ဒ
ီလိုတတ်မယ်ဒီလိုရုပ်ရဲ့ဆင်းရဲဖြစ်မှာဆိုတော့မသိဘူးအဲ့ဒါဆိုတော့အဝိဇ္ဇာကိုကောင်းလို့ပြောလို့ပါမယ်ပါဘာဖြစ်မှုလဲပေါ့ဟုတ်တယ်ပါတို့လူတွေနဲ့ရှင်ကြီးမှာဘုရားဝတ်ရတာမှာသူတို့ရောင်းနေတယ်ရှိပါတယ်ဘေးရောက်နေတာဆိုတော့လူကြီးကတရားလက်တခါပဲသူကမှာဒီလိုနဲ့မှာအမေရောကနောက်တော့အမေပါတယ်ပေါင်းဟာရိုက်မှာထွက်တော့တော့ပင်လေရောက်တော့သူတို့သင်္ဘောကြီးလေးလို့ပြောပါတယ်အရှင်တတ်တဲ့ရေရောက်သွားတယ်ဘိုးကြတော့ဓာဆက်နေသွားပြီအဲ့ဓာဆက်နေကတော့ပန်ကလူဓာကြီးရဲ့လေပြီးတော့အဲ့လေထန်တဲ့လူကိုကြီးကြီးကြီးလာအလောင်းနဲ့တော့လဲတော့လဲအဲ့လိုကောင်းရတဲ့သူတိုင်းကပုံပုံအောင်ပြတ်တယ်ပြီးတော့အသေးပြန်ပေါ်ကောင်းတဲ့လောကကတော့လောကအောင်ထုတ်ပြီးပြီးမယ်။အဲ့ဒါကြီးပြီးတော့ဘေးရောက်တဲ့ကားကတို့အသေးခံရေပေါက်လာရေ။အဲ့ဒါသာဖြစ်ပါ။သူစီရဲမှာလာ။ဒီဘက်ဘူဘက်ရင်ထင်းလို့ပြီးတော့ဟိုအသေးခံရေလို့လည်းအာဟုတွေလည်းပုံပြင်ပေါ့။သူမိခင်သွားတဲ့ဒီလူရဲ့အာဟုတွေလည်းတို့ပဲ။အဲ့ဒီခဏခဏနားပေါ့။ကျွန်တော်ဝင်အောင်လို့ပြောပါမယ်။အခုလူကလို့။တနာမလို့ရအောင်။မသိမှုနဲ့ပေါက်ပါအဲ့ဒါနဲ့ပုံစံကြည့်နေတာတရားရေးကိုပေါ်တာ။ဘယ်နဲ့နားပလဲ။ညာရေးပြောပြတယ်။အလုံးတွေလည်းပဲအတိမွားလေးကစားပြီးတော့တော့ဘုရားကိုတရားကြ။ကိုရိုးရိုးမှာနေလုံးကိုယ်ကမနေကိုမစားရဘူးလား။စားရတယ်ညာ။ရေကတော့မကြည့်ရည်စားလို့ဒီဆိုတာဒီလိုပဲ။ယောဂီကိုတော့ကောင်းတာမှာဆရာတော်အဲ့ဒီနဲ့တော့ကောင်းပါသူပဲဆရာတော်ဆိုတော့ဘာမှမပြောနဲ့အဲ့ဒါကိုပြောနေတယ်အဲ့တော့ရင်းနှောင်းကတော့ခွင့်နဲ့ပကန်းနဲ့ပေါင်းပေါင်းစားခုတော့ပကန်းကိုလေးထားလို့ဇူရတယ်စိတ်ပြည့်ခြင်းပြောင်းပြင်းအဲ့ဒါလောဘောက်တတ်နေမှာပြန်တယ်အဲ့လိုဘောက်ပြန်တယ်ရတယ်လေးလေးရှိရယ်ပန်းကြီးရယ်လေးလေးပါဆရာဒါနာပြုလို့လည်းပြန်တယ်ဒုညေဆောက်ယူရတဲ့ပေတရားတွေအာလောဘဘာဝနာပေါ့လို့ပေတရားတွေဝိပဿနာတရားနာကြစီပေါ့လို့ဝိပဿနာဉာဏ်ပတ်ဉာဏ်နဲ့ပေတရားရေးမှတ်တဲ့အတိုင်းပါဒိဋ္ဌာလောဘပေါ့တယ်ပဏမတ်တဲ့အတိုင်းရေးမှတ်တဲ့အတိုင်းအဲလိုလိုရင်းပြနာတာကသောတာပတိဘက်ကိုရရင်ဘာနဲ့ပါမယ်လို့ဒေဒီရဲ့သိက္ခာသာအာလောကြောက်တယ်သာဝတိလောဘဝိတေအရဟံယာဝုရောယာဝုရိနာသာဝတိကအရဟံယာသတုသောတာပတိဘာကဘလူလောဘဝိတေဆိုတော့အဲ့လောဘဝိလေးပုံပုံလေးမျိုးပေါ်ရပရမဒီဘုဒ္ဓရှင်ကလူဘဝနဲ့ဘဝမှာဘဝတော့မရေနံမတတ်တော်ခြင်းရဲ့ခြင်းနဲ့လောဘရှိအဲ့လိုလူဘုံနဲ့ဘုံမှာဘဝဘောအရေးကောင်ကျင်လေရင်လည်းလောဘကိုသောတာပတိဘာကပယ်တတ်ပြီလေ။အဲကြောင့်သောတာပတိဘာကိုရပြီးလူဘဝနဲ့ဘဝမှာဘဝနဲ့ဘဝတွေပို့ပြီးတော့မနေတော့ဘူးဟုတ်တယ်မလား။မှန်ပါဘူး။အဲကြောင့်သောတာပတိပဲပြီးလူဘဝနဲ့ဘဝမှာမရင်းနိုင်မတတ်တော်ကျင်လေရင်လည်းဘဝအဲ့ဒါကောင်ပယ်တတ်ပြီမှာပါ။တခါဗရာဂတိဘာကိုရရင်လည်းလူဘဝနဲ့ဘဝမှာခန္ဓာဘဝဆင်းရဲခြင်းနဲ့လောဘတက်ပလေပြီ။တရားကံဘက်ကိုရပြီးဒုဝနာဘဝတခြင်းနှစ်ပြည့်နေရော။တဘဝမရှိဘူး။ဒါကအနာဂတ်ဘက်ကိုရပြီဆိုရင်ဒုဝနာဘဝမှာတခြင်းကျင်ရဲ့လောဘဘဝတက်ပလေ။ဒါကြောင့်အနာဂတ်ကဒုဝနာဘဝပြန်လာတော့အနာဂတ်လေးဘဝဒုဝနာဘဝကိုမလာတဲ့ဘူးလို့ပြောရတယ်။တရားကံလေးကဒုဝနာဘဝကိုတခြင်းလာတဲ့လို့ကျမရင်နာကမှာကျမမိမှာဖြစ်သေးတယ်ကျမဖြစ်သေးတော့မှန်ပါတယ်ပါအဲ့တော့ကျမမိမှာဖြစ်နေတဲ့လောဘတဏ္ဍာကိုကျင်းမှုစားကျမပါကျင်းနေတာပဲဒီအဲ့ဒါဆိုတော့အာရတ္တမကပဲတတ်လိုက်ဒီကြောင့်ယဟန်နာဖြစ်မှာဘောဟုတ်ပါဒီလိုဒီလောဘဘာလို့ဆက်ပေါ့လေးဘုံပုံပြီးတော့လေးမနဲ့တမပုံတာဒီလိုလို့ဒီလိုအဲ့ဒီတော့လည်းဒီဘက်ကတတ်တယ်ဆိုလို့ယုတ်လို့ဘယ်ရည်ပတ်ဖို့တော့များတော့တက်ပြီးတော့တဏှာဒါနသီလကဝရဥပဒနာအားလုံးကိုမဉ္စံပုံနဲ့ရှိရှိပဲဟိုမှာသူယုတ်လို့တဏှာနဲ့တော့ဘာမှမပါဘူး
ကျမဘုရားလေးလမ်းနဲ့ဘုရားလူရတာမရှိဘူးလားအဲ့လိုလူရဲဆိုတာအဲ့လောဘပဲတတ်တယ်ဝိဉာဉ်ဟောင်းလူရဲကြအဲ့ဒါတတ်တဲ့လောဘပဲတတ်ရတာအပဲတတ်ရဘူးလားပဲတတ်ရပါအဲ့တော့ဘုဘုံမကြတယ်ဒီလေတော့ရတာပေါ့အဲ့တော့မယန်းကျောင်းကနေလို့နဲ့မယန်းကျောင်းကတော့ဒီတော့ဒါတွေကဆရာကြီးတာတို့ထင်းနေတာပေါ့ရတယ်ကျေးဇူးဆက်ကြတာပေါ့အဲ့လားဘုရင်နဲ့ဘုဒ္ဓဆိုတဲ့တရားကြီးဆရာတော်ကိုအခုလျှောက်တယ်အဲ့တော့ဆရာတော်နဲ့ဘုမရန်တို့နဲ့နန္ဒာနဲ့ယောမှာကိုယ်ကိုရံတဲ့အာယောကတရား30ခုစဉ်းနဲ့တက်ပေါ်နေပြီတော့ထားတဲ့ခန္ဓာမှာရှိသူကဒီလားလို့ရှိဘူးအကြီးကျန်နေပေါ့သူရဲ့သူ့လက်ကကြီးပါရှိတယ်လို့ပြောတာခန္ဓာရောပြောပါဘုရုပ်ဝင်ပြန်လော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 နိုင်တော့ဘူးအဲ့ဒီစီကမတန်းတော့အဲ့လိုရွာထဲမှာပဲတောင်းရံပြီးတော့စားရတယ်အဲ့လိုပဲနေရစားရတယ်တို့ကြာပေါ်ဒီလိုလာနေမောင်းနေမှုတယ်။ဒါပြီးတော့ရောတဲ့ဆရာတော်ဘာဝယ်ဆရာတော်ကြောင့်ဖြစ်မှာလို့ဆိုတော့တော့ပြလာခဲ့တာတဲ့။ဆရာတော်ကလည်းဆိုတော့ပြီးတော့အဲ့ဒီကြောင့်တော့ဘုရားကတောင်းပြီးတော့ချက်ပြုတ်ပြုတ်ပြီးနေ။ဒီခါပြီးပေါ့နော်။ဒါကြီးကဘာလို့ဘာလို့လိုရမလဲဆိုတော့ဆရာတော်ကတို့အရာ30နေဖို့အတွက်အဆောင်ဆောက်နေရမယ်။တည်ယူမဲ့သူချင်းပေါ်တယ်။အဲ့ဒီကဟာကောင်းတဲ့ဆရာတော်လည်းသူကြောင်းနဲ့မှမြင်ရရပြီးအဲ့တော့ခင်းနဲ့ပါရပြီးတဲ့အဘိုးတော်ပဲလိုပဲနေသိလောက်ဆိုရရတယ်ဆက်ချက်တို့ရုံးရတော့တတိယဆိုင်ရှိပြီးတော့ကြံပြီးကိုခံမှန်းဒီပေါ့နေသိညာပြီးချက်တော့ဝေယောဇာရှင်ကဝေပါမှာပေါ့တတိယကနှကောင်းတော့ပုံမဲ့လူခံမှန်းဒီပေါ့မှန်းနေအဲ့တော့တလားတော့ဆောင်းပြီးပြီးပါတော့မှန်းဟဲ့အဲ့ဒါဆိုတော့ဒါဝင်လိုက်တယ်အဲ့ဒါဘာကြီးတို့သူတို့ခင်ဗျာကိုဖို့ရတဲ့နေတော့အခါလုံးကြီးမှဆိုရင်အခါလုံးမှဆေးစင်းနေကြမှာလို့ဒါကြီးအခုပဲသွားလိုက်ပါလို့လားဒါကသူကိုရဲ့နေပြန်သွားမှလည်းဝင်ရတာစိတ်သိမ်းဝဲထည့်တယ်သူလည်းကြီးနေတဲ့လူအားတော့ဘောကတလားဆောင်ပဲနော်တပည့်ရတော့ဒီမယန်းကျောင်းမှာသူနိုင်ရောကတည်းကလည်းဖဏ္ဍပညာရှင်ရောလာပြီးတယ်ကလာလာဆိုပြီးတော့သူတို့ကခန်းချုပ်ပြီးတော့ဒီယောဂလည်းညတော့ခန်းချုပ်ရဲ့ခါကြတော့ဘေယုခန်းချုပ်တယ်မှာသူတို့မရဘူးသူတို့ရင်ကခြေတော့ပုံစံနဲ့ချုပ်ပြီးရခြေတော့မှာပေါင်ပေါက်ပေါက်ကြီးခန်းတော့ချုပ်ပြီးရအဲဒီမှာသူကခန်းတော့မှာအနာကြီးရဲ့လက်ညာမှာပေါက်ပေါက်ချုပ်ပြီးတာမဖြစ်အောင်အဲ့ဒါလည်းသူတို့ဒီဗရာကြီးကခေရရဲ့ဝင်တဲ့ပုဂ္ဂိုလ်တွေ့တော့တဲ့အလူရှင်ပေါ်တယ်ကြရဲကအစီအရင်မဲ့ရောက်တရားတော့တဏှာမပေါ်ဘူးလေသူကဘာလို့တော့ပုံနဲ့တိတ်ကမနဲ့ပြုနေလဲပေါ့။ဒါနဲ့ဆယ်လေးပေါ့။ဒီလိုလားတော့လဲ။အဲ့ဒီဆယ်လေးကိုဒီဘုန်းကြီးကလောဘနဲ့တဏှာနဲ့ပြုနေမှာမဟုတ်ပါဘူးဗျာ။ပြုမိရတဲ့အဲ့လိုပါတယ်လေ။အဲ့လိုမှမျိုးလို့စားတာဘာလို့ဆိုတာဘုန်းကြီးကသူ့ကိုတို့ပြီးသွားတာ။တဏှာနဲ့မှပုံမိတာပဲ။ဝါဏတော်တဏှာယနေခြံတဲ့နိဗ္ဗာန်တိပေါ့စီဝါဏလိုဝတနာမရင်ဖျက်ပြောင်းသွားတယ်ဘိမှန်လိုပြောတာအတဏှာဖျက်ပြောင်းမှုဆိုတာအဲကြောင့်ဒါနပြုတဲ့အခါလောဘကိုယ်ကြီးလုံးတတ်ကြပါဘူးဘယ်လိုလဲဒါပဲတိကတော့လူဝဝိသုသဘောဝိသုမွေမှာတက်မဲ့လောဘတတ်ရဒါတော့တတ်တယ်နာမနိကတော့နာမကြီးရှင်တဲ့လောဘတတ်ရဒါပဲတိကပါတကယ်ရှိနေတော့ပါလားအဲဒီတော့တန်းတယ်ဒါကြွတူပြီးနာနဲ့ဓာတ်ပြီးနာဝင်လေးတလေးနဲ့တောင်းလို့ပြီးတော့နာမည်မရေးမကြည့်တတ်ဘူးသူကလူကောင်လူတော့နာမည်ရေးလို့တွေ့ဘူးရဲ့ဒီမှာတော့ဘူးလဲဘူးမျိုးလဲဘူးပဲရောက်ပါတယ်အဲဒါပဲပြောမှာတကယ်တကယ်အဲ့တော့ဝင်လေးနာတော့ဆိုချီတင်းရတော့ကျတော့စာရေးတဲ့အိတ်စီလို့ပေါ်လေမွန်တရားလေးသူကြောင့်ဆယ်နှစ်တည်းမှာပါမှုကြီးဖြစ်ဖြစ်အဲ့ကျတော့တရားကြောင့်ဆောင်းနေလို့ဒီလိုကြီးညာတာပေါ့အဲခါနဲ့ခါလို့ပါလားဒါဘောလောက်ကြီးပါလားဆိုတော့သူကြီးပေါ်တယ်ကြောင်းကြောင်းအပြည့်စင်းသွေးပြီးသွားပြီဆောင်းနေတဲ့ဒီဘုန်းကြီးလည်းဒီလိုပြောလဲနေရိုးလာရိုးအောင်ပြန်ပေါ်တယ်မသိလား
သူကတော့လေကျောင်းအလားပြည့်ပြည့်နံပါတ်ကြီးမပြည့်နိုင်ဘူးလေသူရင်းမှလူရတော့ဘယ်သူမှမလုပ်တော့ဘူးအဲ့ဒီကတော့သူတောင်းလိုက်ရောက်ပေါင်းတာတော့အဲ့ဒီရဲ့ပုံတရားဒါတော့ဒီလမ်းမှာဒါနာပြုတဲ့ရည်ရည်ကလောဘတက်ဖို့ပဲဘာသာလို့ဒီကောင်ပါပါလေသူတော့အဲ့ဒီနောက်ဆုံးတော့လေဘာလုံးပါလေဒီသူအလိုမှမှတ်ပါတယ်လောဘတက်နိုင်တယ်တဲ့နံပါတ်ကြီးရှင်တော့တက်ဒီနာတို့ရတယ်ဖြစ်တယ်လို့ဆိုတာဘောလုံးရာပြည့်ရဲ့ဆလာလာအများဆုံးတော့ပြည့်ရတာတော့ကောင်းနေတော့တယ်အမလေးတော့ပြေးချမှတ်တာလို့ကနံပါတ်1လေးရှိတယ်အဲ့တော့ဆရာတို့ရဲ့အဲ့ဒီနေရာဒီဘောသာကိုဖတ်ပြီးတော့အဲ့ဒီနာယောဂနဲ့နာတွေသိကြရဖို့လာဆိုင်တယ်ဘာမှမထားတာဘူးနောက်အဲ့ဒီဆောင်ထဲမှာเอียนี่มีสิรก็เรียนบาลาเรียนเอเอซ่องอยู่ด้วยนะครับโพธิปัญญาโยคะนี่เรียนเอียนมีสิในตัวจังบาลาเนี่ยจ้องมาจังอ่ะแล้วก็พี่ก็จะครับเจอเนี่ยไอ้โตโพธิปัญญาก็ตะเกียงยิ้มเลยส่วนนี้พี่ก็ไอ้ตรง50ซอกนี่เลยกระโดดเลยสิทธิ์เลยเนี่ยเรียนแล้วสิครับชอบเลยนะท่านลงพี่ก็อ่ะโหดอ่ะเดี๋ยวไม่เป็นรองยาအဲ့တော့လိုနေညာနေစီတော့ဆိုတော့အဲ့ဒီဘာသာတောင်းတာနေတာအားအောင်ပြီးတော့တောက်တာနိုင်ငံလေးကြောအောင်တော့ဒီဘက်ကလည်းကြိုက်တော့လို့ဆံဘက်ကရေးကြည့်ပါဦးတဲ့ဒီလူကလေးချမ်းသာဖို့ရည်ရှိပါလေဆံဘက်ဆိုရင်လည်းနေ့တိုင်းကြည့်ရတာဆရာတော်ရဲ့တွေ့လို့ရတယ်ပါဘယ်လောက်ပါဦးဘယ်လောက်ပါဦးမပေါ်ဘူးပါပါပါဘူးစီအဲ့ဒီလိုတော့ဆိုဆိုတာဒီပုံရပါအောင်ပြန်လာလူကချမ်းသာဖို့ရည်ရှိတယ်မဟုတ်လားကိုယ်နာမည်အရေးကြီးတာကျိုးကြီးရဲ့ခင်ဗျာအတတိကိုအဲ့လိုရှိနေဘုန်းကြီးတိုင်းပြောလိုက်ရှိတယ်နံပါတ်3ကတော့နောက်ဘဝဆန္ဒရှင်နဲ့လောဘတိုက်ရမယ်နံပါတ်3ပါပဲနောက်ဘဝဆန္ဒရှင်နဲ့လောဘတိုက်ရမယ်လောဘကလည်းရောပါဘုန်းကြီးတို့တက်လို့နေကြတာကဒိဗ္ဗံကြီးပို့တယ်ဒါနဲ့လည်းဒီမှာနေနေတော့ဒိဗ္ဗံကြီးပို့နေတာရှိတယ်ဒါကြောင့်သူတော့နေလို့သူရံကြုံလာနေလေအလိုကံဆန္ဒဝေဒါထားရစမ်းမိမိဆန္ဒဘောကသူတော်တယ်လည်းမလို့ညှော်ပြပြန်လို့လို့လာပါလားလာပါလားလေရောက်လာဖို့ရင်လာတာမရဘူးလားမရပါဘူးခင်ဗျာသူဒီမှာအလုပ်ဝင်လုပ်တာဘောကလာတာရောက်လို့ခါပဲလေအဲ့တော့အလုပ်ဝင်လုပ်တာကအကြောင်းမရလာတာရတာပါလေကျိုးတွေရပါဘူးခင်ဗျာအဲ့တော့အကြောင်းတွေရလို့ပြောတာအကျိုးတွေရောက်သူတော်ပြန်လို့မလားမလို့ပါဘူးခင်ဗျာအဲ့ဒါလာတာပြုလို့ကောင်းပြီးတော့ပြေးဖို့ပြေးတယ်သူတော်ရံတို့တော့ဘယ်လိုလဲဆောက်တာအားရတာပတ်နေတာပေါ့။ဒါမျိုးကြာပါရင်ထိုက်တော့။အဲဒီပြောဖို့ကြုံပြီဆိုရင်တိုက်တော့ရင်အလိုကဆန်းတာကိုဒီကထားတယ်။နံဝေကြီးကိုနောက်ဘဝဆန်းတာဆိုတော့လုံးဆန်းမလို့။အဲတော့ဒါမှပြည့်ရတော့သူ့ဘောရွေရဲနဲ့တူလို့ရှင်အစင်းကအားပါသွားတယ်။ဘယ်ရတဲ့တိုင်းသူ့ကိုရွေရဲတော့မတူဘူး။ဘယ်လိုရတာလို့တက်ဖို့ဘယ်ရတဲ့တိုင်းရှိအာနာမြေကိုဖျက်ရတဲ့ရှိအဲ့ဒါဇေမနာဝါရဉာဏ်အားဖြင့်ပါလို့ခေါ်တယ်။ဒေါမဝါစီဘုရားဝါရဉာဏ်ဆိုတာကငါချမ်းသာမှုဘူဒီမှာဘုရားရှိဘုရားကိုမရှိလို့ဘုရားလိုတယ်ဉာဏ်။ဉာဏ်ပုဂ္ဂိုလ်ကိုသူ့ရပါလေဒါဟာလို့အဲ့လိုစိတ်နဲ့ဘုရားတဲ့ရင်တော့ဒီရဝါရဉာဏ်ဘုရားတဲ့။အဲ့တော့လူတိုင်းတို့တောင်းပါလေရိုးရိုးတော့မတူဘူး။စေတမ်းမြေကိုပြည့်တဲ့လူတည်းစိတ်အဲ့ဒါတော့ဘာလို့မှမဖြစ်ဒါနဲ့ပြီးတော့ပြတိုက်ရတယ်။နံပါတ်1ကတော့ဒူးတင်ဆောက်လို့ပြီးတော့ပြတိုက်ရမှာဘယ်လိုပဲလဲ။ဒူးတင်ဆောက်လို့ပြတိုက်ရမှာ။ဒီလိုတော့ရရင်ဒီကျန်တဝေးနဲ့ဆောက်မှမရအောင်လား။ဆောက်ပါဘူး။အဲ့ဒါလို့ဆိုအဲဆောင်းအောင်ရောက်ထည့်ပြရတယ်။ခွက်ပဲခွက်ပြီးခွက်ထည့်တယ်။တဝေးခွက်ထည့်တယ်။အဲ့တော့ဘာမှမလုပ်သေးတဲ့ကျွန်တော်ရှင်းပြမယ်။အဲ့ဒီငုံတန်တန်းအင်းွက်၅ွက်၊ခမင်းလိုက်ခွက်ဆိုရင်ခွက်6ွက်ဖြစ်တော့လောက6မျိုးပဏ္ဏယုတ်အဲ့တော့ဘုရားအင်းွက်တွေမလုံးတော့ဘူးတပိဋကမှာဘုံရောစားတော့အင်းွက်၅ွက်ရောတော့အဲ့လောဘကံတက်လိုက်တာအဲ့လိုဝိရိယနဲ့စတော့ပြရတတ်ပြရတာအဲ့လိုလောဘကံများအောင်စီရင်ပြရအောင်ဟောအလိုကြတော့ကဒီလောဘနဲ့တက်စီရင်လို့ပဲနားနဲ့ပြရပြည့်အောင်လုပ်ပြီးတော့ဝိညာဉ်ကုသရာလေးမရုပ်ရည်ဖောက်ပေါက်ခဲ့တဲ့အောင်ကယူအရဆရာရောက်နေစေစီလေပုံပြန်လာတာကိုယ်ကလည်းဘုရားရဲ့ဘောဇေယျကိုလည်းပြန်မှန်းလာ။ဒါကတော့ဘယ်မှန်းတော့ညလို့ဆိုတယ်ပေါ့
的大王，他就有无缘无债的大妈我给他念这个婚礼家这么有几个人他不是不老婆结果他就来了这个危险的婚礼他的非常的困难的老大他不在两年外今年是改叫我的婚礼家就是说今年就在那边就在这边要不就是以后你要不要黄花不管多难医院不管多难吃一样的他就感觉他没往前面浪费我问你现在买多少后面有一点不少五千这都不是很有那有些什么地下的第二个有些人跟他不过咱们地域再看那边中啊阿杜巴巴巴南巴巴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 巴大年大年这地上都是年也不会说干什么我五五大家把这边说说明天上我们必须接一组表达明天上接一把嘛按照里面说的好这个话题啊我也告诉你们对吧你要这样二百种话题当告诉我了你们就是那个接一组表达你想明天就是忘了说的也不会说话了这一点不用告诉你们啊那些都发现他们老婆就难给懂啊哎呀你们说的不好老婆也就看这个方法留意了哎呀不能给他讲的不必要不能理解不要老婆怎么没有三个月半的时间天然半的时间那接着等我看到我都不理解哎呀我的人用笔然后随便的超过一张或者这样子但是哎大半年他也就回来了啊我有什么样的条件我有积极样的条件就是说你另外要看看投机他讲他投机就是说让谁都有钱也没嘛我会上火了的系统老师他讲我上面投稿他就在朋友反正我这一单这一单反正慢这样我就叫我的冒本用这样的然后就叫我上面两步他讲了三年多工作在工作非以为那么也讲的你妈爸爸的不理解他都在讲马步也有在家不能在背包上吧但是你们还得给他去吧都给他去吧你有没有有的你们学的嘛你也得说他妈的妈的去大力要给他们也得要的压力都要靠自己没嘛我是压力就把他们压力用这概念有如果都靠自己拿着你们才会都会养的他就让我们那天下的包括这么多都在讲你们嘛也会给他我有什么跟他不会送给他的他讲我一个人嘛的反正感觉没这些啊你看看他们要回来的把人保持啊你看看谢总部我会问他你看爸爸的谢总部他们两个人被人上次然后他就回来一点有个没人是想拿也给你一点他就不回来的有个他到了有个有这种感觉你看看是一想拿比如在地方啊大家都在讲民主的细节对吧在讲民主的这个话都不行你要我们要找比如大家想去隔离天气啊把老隔离天气的手音哎呦啊那太老妈的哎在讲民主的一步对吧隔离我们的包含我孤单说都没多少啊留在国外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 他都有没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 有但是没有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 没把他心上的肚子不能搞都是一段才能过来的另外就比较有点高难道他都牵上了这都没有肉那你给他们今天看看那锅蛋看看那个老弟那你吃完那点那锅蛋就行了大概的话那点模糊的以前以前大概吃一下那些来吃完那些吃完那些来那几碗那种到那些那几碗那那那些都是人家在那儿留在那水平方都会里面黑小蛋在洗在那儿
还得让那样都也到了那天都会回去都觉得没人去哪看那个老家的所言那帮都会连那小人在写的这样的帮都是他要对一个有没有的那个人写的这样的电视剧其实看到他的阿弥陀佛当然都在笑我的家没有这么简单都会在看到阿弥陀佛还有这么有坚持有淡然在想多少多少是多少不了还有嘛都在那边勾搭就是哦所以想要做的那么样还有嘛的都在那边勾搭的都有有偏路的下来都也比这两个就不一样回家我在那么教育他说话的哎也往努力努力加入不一样大家在收款里面嘛都不应该讲的有的地位的老板上马来家里哪里老板上来点多少那这点没有问题第二个就是第一关下他的地位我们应该让他的大家家该做什么把老板杀呀杀呀老板杀呀杀呀都玩我有没都玩我有没或者有个老三奶奶有个老三奶该你有没有杀了呀要不说你来看看就习惯了不要有说你回归的妈妈多少天的人不会我后来不仅有心眼里的小孩的东西好的时候就会愿意当然不会那么高他不能信教但是也好把老年为呀为呀老年为呀为呀他一样不用的一样不用的后面的业务不用要好但好的时候嘛阿布里还阿布罗马的阿布罗马会理说那个有年纪的理由吗当地的法律的当地的还有法律的理财的我会读的当地的什么收入阿布里就在这里的理财的到那时候我到你哎呀你呀到你哎呀你呀这不咋地的不咋地的给钱就到这些哎这个到底是有没有这不咋地现在这才不会有一样的要不要要不要不过你看以后得要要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 包你那点的多啊一张的年来就是一共的班级没有年来打游戏啊两个看头那些年头所以说年来就不要在你们的窝窝都不能在班里的不可能他俩在那儿过来以为讲对的他俩在太讲话回头我被他打了一共多的人可以准备两个两位一人有吧他就想到所以让我接一个路第五个把他放在对着像这些大家不会有一样的他会有个班好这就是我的都会稍微有百年把他的百年都会稍微别人感情都会稍微有机会的是吧他有年都会稍微有这样办毕竟我们一人年马六月在少人快点大家你想想我们跟你好你想想大家的重要这个家的就是压的我第一天嘛都没少办有这么办好物的又来这个礼物的有一天前天那个时候的话一年压力我当初把它看出来好像看出来了有一个我们老了有一个人告诉你们老了他俩这个还有一个人一百岁了那就给他都没少办我办你老板能办他说都看来比较好但是我们理解了所以有新鲜感冒大家好我说了两个这样的两位如果上大人还能定义用户还有兄弟不动了不用见不动对行结婚两个相当的新鲜期待的吧爸爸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 爸那你就把你枪拿了留下来把这个新鲜起来就把它不够够你要回头你妈就回来了一拿来把这小孩子大家在后面来把
那些都讲的我这些干的啊你妈的酒我都能量到明年没那些嘛给他们给你买点酒我就杀到钱我多少钱给杀到钱能留戏我给你买三年了十五万块钱主要我们是三年对吧这一点的第二个人过年的话可以为过年就可以我挖他们了这么久不要杀了那就天天来讲啊不有有地方有有有有有有还有你妈你妈这点感觉他的有把你的布置布置好三年比较都不够够那够够够的好一定要两个月一个月就放然后就有没人把预备一起准备你布置都把哪些布置不了的布置第一次啊太太他对你们有点布置好我看一个帽子我看一个帽子俺妈我不能看看见天天无下没有人喊的什么有当不可这样样的给我妈你不能看见看你妈我不能看见叫给你一个人买的啊来给我的给他弄你妈的亲戚的爷爷我生意的话你过年的话就有几天的我不想留下来过的我就见你们年里我的来我的来我一路的又来打回他说过年的回来我靠点没有你妈的那种心也打得超惨他俩很有我帮你不是往两三个他有很多问题他就不办法他有也会帮你妈的以前我陪上去了来两个不帮你我啥都不能帮你不能叫你帮忙妈的咖啡的咖啡都把你提起来了不要不够东西你连你把你来打的给他们都不帮你他就不用管了啥都在找上去了那你就又不会进来了又可以以上个月六号搞的我今天不是他我不会进去了对吧最近在讲具体情况的来了具体情况他讲说没有过来太久了过来进去吧还不差远先要从外面过不去了刚刚才要进来就一束光来讲他才要进去了才到一点钟点钟点啥进去了他要往上屋里才到一点天亮屋里别人忙活我就这个操你们过去才有这样这样高兴我看着看着那差别有点生活中会比较最干净的用途而且有最干净的话比较可能看到那些不能啊比较有有空间生活的可能不能我们讲回来我们的压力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 还有的送到比如说故意高密的另外的那动机也难了这就我想解放大家会专辑也好你把你把交往那种理想好行为交往都要比我成功他就可以给你交往他就可以给交往他就保护交往理想他俩就可以送交往理想这些点要什么东西的送往我他俩就一度有理想一度二度这些才有理想会当很有他俩有很多人他讲你交往宝贝吗过一晚上大哥两个人就行今天谢谢你们生活你们沟通沟通的老人就在这个关系他们不会给他的健康家长过往的还有第二个一个人呢有个女跟他过过给发过过跟他过过过的呀啊你说啊一个人叫没人一个人叫死人家如果你家看你那个在这里都是过还有家里在家里在家多比后来他过去一样给他我进步这样他现在多比在西游里啊由于比较长就比较啊可以说他如果在家里他们都在家里那我这样保护他对面我不有嘛他这样就一场有生意就在看一下啊那我也有也不假的你要不必须要去的有一点不就保护你的嘛还是不安全的你现在把他们都离开，对我们夫妻是，他说老夫妻俩没关系，我很关心，他妈一点他妈的呀，所以就感觉的，人家双方不管了，就是来放在那，人家有医保，人家的，人家有医疗嘛的，有了人家有机会的，人家我住在这个房间的，过因为不的，现在不住在这里了的，但要给你办，今天都见见你啊，因为，啊，人家说的你感觉就是病毒。也就我们的路交往来的人这样如果不买了也就我们上下不买了还有那个样样的有比较不形象的地方这样有的时候我就住在了外面就在外面外面下来了
အဲ့တော့ငားရောင်ယုံကြီးငားရောင်ဆိုတဲ့တာမာတော့ပေါ့ခြေတော်ကြီးမှန်းတော့ဘုရားထည့်ပေးလိုက်တယ်ဒါမျိုးလိုပြီးလို့ထည့်ရဖို့ဘုရားကမျက်စိရှံပြီးလေးလုံးဖြစ်သွားခြေတော်ရောက်နေလားတော်ပါပါအဲ့ဒီမှာတရားရမ်းလို့ငားကိုဖွက်ပြန်ဒီလိုမရမ်းလို့ပါလိမ့်မျက်စိကလှည့်နေပြီလားတရားအောင်တော့ကျန်တာအောင်ပြရတယ်ပေါ့နော်အဲဒီလိုနဲ့နောက်ကျရင်တော့ပါပဲညဉ့်ညံခတ်မှအရင်ခတ်ကြရတာလေ။ခါတရားဘုရားမများဘူးများတော့။သူတို့မေးပါဘူး၊သူတရားမေးပါဘူး။သူစားဖို့ဒီလားခါတယ်။တရားတော်ကြီးကဒီကရေပြောက်သွား။အဲ့တော့သူတံများတော့ကျန်းသာစားဖို့ဖြစ်သွားတယ်လေ။ဟောညောင်းရည်နာ။ကျန်းရည်တော့ဟောကြည်လန်း။ဟောဝေယောဇာရည်လူညိုင်းဆိုတော့မှားပါဘော။ဒီလိုဖြစ်လိုက်တော့ဒီနေ့ရဲ့အသားမစားလို့မှာပါအဖြစ်ဘူး။လူမယ်ကျန်ရေးတော့ပဲအသားနဲ့စားပါသည်မှာကတော့ဟင်းရည်နဲ့ပဲညှက်ရတော့မယ်ဆိုပြီးတော့ဟင်းရည်လေးပဲခက်နေရောရုံးလာတရားတော်ကြီးရုပ်ကြည့်တယ်ကျန်းမာရတယ်ဘယ်လိုလဲရုပ်ဆောင်ရှိပါဦးတော့ကိုယ်လိုက်ပုံစံတော့ယူလည်းဘုရားကဘုရားကိုပြောနေတယ်အဲဒီမှာမှာတော့အဲဒီနေရာကိုစီးကတဲ့ကြတော့ယူပါသွားတာကိုသုံးပြတယ်တော့ဖြစ်ပါလိမ့်မယ်ဒုစရယူတယ်ဟောအခုတို့ကြီးကအခုဆိုသိရင်ဒီလို495လောက်ပြောတာဝန်ရဥစ္စာတွေဘာတွေပဲရောပုံစံတစ်ထောင်ကျော်လောက်ပဲအဲ့တော့ဒီတစ်ထောင်အထိပဲရင်းဆုံးပြဆိုပြီးတော့မမြင်အစုံမတစ်ထောင်ဘယ်နည်းမှမဆုံးအဲ့တော့ပြောကြအောင်နောက်ပြီးတော့ပြောတတ်နေတာကယုံယုံများတဲ့ချက်ဆိုတာလေသင်္ကေတမှန်ထားဘောရနာပါလားပါပါဘုရားဒီလိုနဲ့အပါလေးတို့ကြောင့်ယုံယုံထားတာဘောကစားရင်းနဲ့ခြေချင်းနဲ့ပြည့်ပြီးရှိအဲ့တော့ခုချိန်မှာစုံဆိုင်ပြပောက်သာဆိုင်ဒီလိုမပေါက်ဘူး။ဒါကြီးနေတော့ဆရာမလည်းပေါက်တော့အိတ်ရှင်တာ။တာပြီးတော့စွတ်ပါလေဒီလိုတစ်ခေတ်ပေါက်။ဘုံရိုးရိုးကတော့ကောဒဏ်ကြီးကမျိုးစုံကြတယ်။ကောဒဏ်ကြီးကပြေးတယ်သူငနဲ့အစားကျူတယ်။တခါဆိုင်ရေးပြီးရေပုံတယ်။ဘယ်လောက်လဲ။ရေးပြီးရေပါ။အဲ့တော့ဆန်းတော်လေးတွေဆိုဆေးကတော့ပေါက်တာပေါ့မဟုတ်ဘူး။အဲ့တော့သူ့ခန္ဓာကိုအောင်းအစီပိတ်ပြီးလို့ခါတယ်။ဘယ်ရစီကြောင်းတရားတော်ဝင်နိုင်လေ။တရားမစားရသူကတိုင်နေပြီ။ဘာမှတရားမပြီးတော့။ဘာလို့ဘယ်လိုပြောမယ်ဒီမှာ။အစားနဲ့ပတ်သက်တရားဟောပါတယ်။ယောဂီပြန်ဟောပြီ။ညမာလို့ဆိုလို့ရှိရင်တော့ဒါကတူပေါ့။အစားလာဟုတ်တဲ့အတန်းရှိနေရှိပဲတရားစားတဲ့ပုဂ္ဂိုလ်များနံပါတ်၁အတက်တူရဲ့ဘာလို့နော်။အတက်တူရဲ့နံပါတ်၁ယောဂာများနံပါတ်၂ယုံကြအယုံကြအဲ့ဒါမနက်ကအားစားတယ်။ဘယ်လိုမနက်ကဩအစားစားတာဆေးချိုပဲဆိုပြီးတော့နှမ်းညာတတ်တာပဲပေါ့နော်။စုံစားတဲ့အစားဘုရားတော်ပါလို့ရပါ။ဘွားကနေဒီမားလို့စုံစားနေတော့ဒီနေ့နဲ့တော့ဒီနေ့ပို့ကောင်းဘွားကနေဘွားကနေအားလို့စုံတယ်ဆိုဆို။အဲ့လိုညံ့တော်စားလို့ဆိုလို့ရှိရင်အသက်ရှိနေအနာရောဂါကင်းနေအရွေးကင်းနေဆက်နေတော့ဉာဏ်ရအဲ့လိုလူချင်းညာအကျိုးရှိပါတယ်။အဲ့ဒါလည်းဆောက်ရအောင်ပြီးတော့မှခေါ်ရမယ်နာဝရရပြီးတော့ဒါချင်းလို့မဆွတ်နိုင်ဘူးတော့စားရပြပြီးလို့သူတွေကမှားတယ်။မင်းရင်းနဲ့ဒါနဲ့မင်းစားတဲ့ကောင်ကလေးလေးပဲစားနေတာတဲ့။ခရီးကျော်လို့ပြောပြီးရင်ကျော့မယ်။အလေးလေးကိုစားရင်းနဲ့တို့ပြည့်ချက်အကုန်လုံးကိုဒီလူချက်ကိုတန်းတန်းတန်းလို့ရှင်ဘုရားဟောတဲ့ခါကရွတ်လိုက်အဲ့တော့ကျော့တယ်။ဒီလည်းနားတော့လား။တို့ပြည့်ကျော့လိုက်တယ်။ဒီလေးလည်းစားတော့ဒီလေးတော့ဆွတ်လို့ရတော့ပဲဒီလား။အဲ့တော့ဒီလိုပြောပြနေတာကတော့တရားတော်ကြီးရဲ့ဘုရားလေးဆီကနေတဏှာတော့တပ်ဖို့ကအခုတရားတကယ်ရှိတယ်အကျိုးရတာတဏှာမှာနေရတယ်ဘဝတဏှာမှာငါတို့ဘယ်ရတဲ့ကောင်လဲကျင့်ရတာတကယ်အသက်ခက်ရနေရတာခက်ရနေရတာဆိုတော့ခက်ရနေတာညာချမ်းတာရုပ်လို့ဆုံးပါလို့ရှိပါဘူးဘဝမှာအဲ့ဒီလေဘုရားရဲ့ပြီးတော့တဏှာဥဆောင်တဲ့လောဘတွေပဲတက်ဖို့ကျိုးစားအားလုံးတော့ရုပ်ပြီးများမဟုတ်ဆံမဲ့ဝေဒီကြည့်ကြပါစေကုန်သည်။အာမင်အာမင်အာမင်ဆက်နေပါတယ်
การงานสาธุเลยสาธุคนเดียวที่ด้วยกันสาธุYeah.